မင်္ဂလာပါဧပြီလ29ရက်နေ့နေ့လည်ပိုင်းတင်ဆက်မှုမှာကျေးဇူးပါတယ်ဗျညကြီးနာစင်ဘူရွာအော်ညကြီးနာစင်ဘူတက်စခန်းခလာရတလေးတကြိမ်ကလုံးဝသိမ့်ပိုက်ထိန်ချုပ်လိုက်ပါပြီဒီကနေ့မှာပဲအပီးတိုင်းသိမ့်ပိုက်ရရှိကြောင်းကြိမ်ကထုတ်ပြန်အတည်ပြုပါတယ်ကချင်းတက်တော် KI ဟာအခုဆိုရင်မြကြီးနာဖားကတ်တကြောကိုရောက်ရှိလာပြီမကြခင်ကချင်ပြည်နယ်တပြည်နယ်လုံးပေါ့ဗျာနော်ဒီတရင်ပြင်ကိုကျွန်တော်တို့မြောက်ဒီအမှတ်နဲ့တရားထိတ်မှာဒရုန်းစာမိသွားတဲ့တက်မလေးလေးတက်မမှုစိုးမင်းထက်မသိမရှင်ဖြစ်သလားတည်သွားလားဆိုတဲ့တရင်တော့အတိအကျမသိပေမဲ့ဒီကနေ့တော့တက်မလေးလေးတက်မမှုအစ်စ်ကာဝေးတက်ကတော့ကနီးပြတယောက်ကိုခန့်အပ်လိုက်ပါတယ်ဘုံမူကြီးညီညီဦးဆိုတော့တမလေးလေးတမမူဟာအမှတ်နဲ့တရားထိတ်မှာမင်းအောင်လိုက်မိသားစုအကျိုးစီးပွားအတွက်အကြက်ကြက်ခံကာကွယ်ရင်းသူနဲ့အတူ38កောင်လောက်ငရဲကိုအပါခေါ်သွားနိုင်ခဲ့ပါတယ်ဒါကကျွန်တော်တို့ခေါင်းဆောင်တယောက်ရဲ့ညံဖင်းတဲ့အတွေးခေါ်ရုံညံတဲ့စိတ်စစ်တပ်ရဲ့မိသားစုစစ်တပ်ခေါင်းဆောင်မိသားစုကိုကာကွယ်ပေးချင်တဲ့အကျိုးစီးပွားရာထူးအာဏာစိတ်ကြောင့်သူ့ရဲ့လက်အောက်မှာအမှုထမ်းနေတဲ့အရာရှိအရာကအကျက်စစ်တီရဲ့အသက်နဲ့မိသားစုဘဝတွေပြက်ခဲရတဲ့တတိပြချက်တစ်ခုပါဒါတွေကဒီကနေ့မနက်ပိုင်းသတင်းတွေဖြစ်ပြီးကျွန်တော်အထူးသုံးသပ်တင်ပြခြင်းတဲ့သတင်းကတော့ကျွန်တော်တို့ NUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ဟာတရုတ်နိုင်ငံကိုတိုက်တွန်းတောင်းဆိုမှုတစ်ခုလုပ်လိုက်ပါတယ်ဒီတိုက်တွန်းတောက်ဆမှုဟာမေဦးတော်လိုင်းအတွက်အင်မတန်မှအရေးပါလာပြီးလက်တွေ့ဆန်တဲ့တိုက်တွန်းချက်တောင်းဆိုချက်လည်းဖြစ်ပါတယ်။အနှစ်ချုပ်ကတော့တရုတ်နိုင်ငံဟာစစ်အစိုးရစစ်အာဏာရှင်အစိုးရမတရားအာဏာသိမ်းအစိုးရဖက်စစ်တပ်မင်းအောင်လှိုင်နဲ့ခေါင်းဆောင်သောစကစကိုလက်နက်နှီးပညာငွေကြေးထောက်ပံ့မှုတွေမလုပ်ဖို့တိုက်တွန်းတောင်းဆိုလိုက်ပါတယ်။စေအုပ်စုကိုငွေကြေးလက်နက်ထောက်ပံ့မှုတွေလုပ်နေတာဟာပြည်သူကိုတဖက်လက်နဲ့တတ်ခိုင်းနေတာနဲ့အတူတူပါပဲဆိုတဲ့စကားလေးပြောဆိုခဲ့ပါသေးတယ်ဗျ။အိန္ဒိယနိုင်ငံတွေအနေနဲ့မတရားအာဏာသိမ်းထားတဲ့တရားဝင်မှုလုံးဝမရှိတဲ့ပြည်သူကိုရက်ဆက်အကြမ်းဖက်နေတဲ့မင်းအောင်လှိုင်ဦးဆောင်တဲ့စစ်ကောင်းဆောင်စကစကိုစစ်ကောင်စီကိုလက်နက်လူတူခဲရန်ငွေကြေးနီးပညာစိတ်ရောကိုရောလုံးဝထောက်ပတ်ခြင်းကူညီခြင်းမလုပ်ကြဖို့ကိုလေဒေါ်စင်မအောင်နီးလူကျွန်တော်တို့ကဒီနေရာကနေတိတိကျကျတိုက်တွန်းတောင်းဆိုသလိုတနိုင်ငံလုံးကပြည်သူလူထုကလည်းဒီလိုတောင်းဆိုလိမ့်မယ်လို့ပြောဆိုလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်ယုံကြည်ပါတယ်အာဆီယံနိုင်ငံဆိုရင်လည်းအာဆီယံနိုင်ငံတွေဆိုရင်လည်းပေါ့ဗျာနော်တကယ်ကိုရှက်စရာကောင်းလောက်အောင်အကျိုးစီးပွားနဲ့ပစက်ပိတ်နေတယ်။တိုင်းပြည်ထဲမှာတိုင်းလုံးကျွတ်မိချို့ပြာချနေတယ်။တရုတ်နိုင်ငံဆိုလဲဒီကိစ္စတွေကိုသိတယ်။အခြားသောအိန္ဒိယနိုင်ငံဆိုလဲဒီကိစ္စတွေကိုသိတယ်။မသိဘူးမထင်နဲ့သိတယ်။သူတို့ထောက်လန်းရေးတွေသူတို့နိုင်ငံကထောက်လန်းရေးတွေဗမာပြည်ထဲမှာချေချင်းလိမ့်နေတာ။တိတိကြီးနဲ့ကိုလူသားတွေအသက်ကိုမတရားရက်ဆက်တက်ဖြတ်ပြီးတော့လူသားမျိုးနွယ်ကိုအန်တရာယ်ပြုတ်နေတဲ့ဖက်စစ်ကောင်ဦးဆောင်တဲ့ဒီလိုစေအုပ်စုကိုနာစည်းတယ်လို့မသိကြင်အောင်ဆောင်တယ်လို့လုပ်နေတာမျိုးကတော့အင်မတန်ရှက်ဖို့ကောင်းပါတယ်ထပ်ပြီးတော့အရှက်ရစရာတမိုင်းအမဲညစ်စရာတခုကတော့အဲ့ဒီစေအုပ်စုကိုလက်နက်လူသူခဲယံနှီးပညာငွေကြေးထောက်ပံ့ကူညီမှုပေးနေတဲ့နိုင်ငံတွေပဲဖြစ်ပါတယ်ဟုတ်ပါပြီနော်ဆိုတော့ကျွန်တော်မြန်မာနိုင်ငံထဲမှာအဓိကတရုတ်နိုင်ငံရဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုဟာကမ္ဘာမှာနံပါတ်1အဆင့်ရှိပါတယ်။ယင်းဤဆက်ဆက်ကျွန်တော်တို့မျက်စိတည်းမြင်တာကင်ပြစရာကိုပြောရမယ်ဆိုရင်တကောင်းဒီကဲဆက်ယုံလက်ပတော်တော်ကျင်းဒီစီမံကိန်းနော်တဘာဝတန်းငွေပိုက်လိုင်းကြီးမြန်မာပြည်ကိုခားလေကဖျက်ထားတဲ့တဘာဝတန်းငွေပိုက်လိုင်းကြီးမြန်မာပြည်ထဲမှာသာမီးပြတ်နေတာဒီတဘာဝတန်းငွေတွေကြောင့်တရုတ်ပြည်မှာထိမ့်ထိမ့်ကြီးနေတယ်ဒီလိုနှွေနေအပူကာလမှာတနေ့ကို2နာရီ3နာရီတော့မီးမပေးနိုင်ပဲပြည်သူကိုငရဲပြည်လို့ခံစားရအောင်
ဒုက္ခပေးနေတဲ့ဖက်စစ်တပ်ဟာသူတို့အာဏာအတွက်တော့တိုင်းပြည်ကတယံဇာတအလုံးစုံကိုရောင်းစားပြီးတော့သူတို့အာဏာသူတို့ထိုင်ကုန်အတွက်ပြည်သူနဲ့စစ်တိုက်နေလေရဲ့တကယ်တွေးကြည့်ရင်အင်မတန်ရှင်းနာစရာကောင်းလာပါတယ်တိုင်းပြည်မှာတဘာဝတံငွေထွက်နှုံးဟာတနိုင်ကန်လုံးကိုမီးပေးယုံနေမကအခြားနိုင်ငံတွေပါရောင်းစားလို့ရတဲ့အခြေအနေမျိုးပါဒါပေမဲ့အခြားနိုင်ငံတွေဝယ်ရောင်းစားတဲ့ကိုယ်နိုင်ငံတွေကလူတွေကိုတော့မီးမပေးဘူးမီးရအောင်လည်းမလုပ်ပေးနိုင်ဘူးရေရအောင်လည်းမလုပ်ပေးနိုင်ဘူးကုန်စင်းတုံးလည်းကြောက်မလုပ်ပေးနိုင်ဘူးဒီအချိန်မှာဆိုရင်ကျွန်တော်တို့ညီမလူတို့ဟာငရဲပြီတမျှခံစားနေကြရပါတယ်ကျွန်တော်စာသားလေးတစ်ခုသတိရမိငရဲပြည်နဲ့နိဗ္ဗာန်တောင်ရင်မြစ်ပဲခြားတယ်တဲ့။နော်။တကယ်ပါပဲ။တောင်ရင်မြစ်တပတ်ကန်းကိုရောက်လိုက်တာနဲ့ထိုင်းနိုင်ငံဘက်ကိုရောက်တာနဲ့လူနေမှုအဆင့်တန်းရေမီအင်တာနက်လမ်းတရာဥပဒေစိုးမိုးမှုဟာမြန်မာပြည်နဲ့ဆန့်ကျင်ဘက်ဖြစ်သွားပါတယ်။မြန်မာပြည်မှာအမှောင်အတိကျနေချိန်မှာရွှေကုတ်ကိုကြီးကတော့မီးတွေထိန်ကြီးလို့နေပြီးအိမ်တစ်လုံးသာနှလုံးသာရှိတဲ့မီးစက်တွေနဲ့မောက်အဲကွန်မပြတ်ဖွင့်နေသေးပါ။ကျွန်တော်တို့နိုင်ငံကပြည်သူတွေဟာအင်မတန်ဝမ်းနည်းစရာကောင်းအောင်စစ်တပ်ရဲ့ရက်ဆက်မှုကိုခံနေကြရပါတယ်။ဒါကြောင့်မို့အိန္ဒိယနိုင်ငံတွေကလူသားမျိုးနွယ်ကိုဒုက္ခပေးနေတဲ့ဖက်စစ်တပ်ကိုစစ်အုပ်စုကိုအကူအညီမပေးကြဖို့တနိုင်ငံလုံးကကျွန်တော်နီးတူပြင်းပြင်းထန်ထန်တောင်းဆိုကြလိမ့်မယ်လို့ယုံကြည်မိပါတယ်။ညီကုန်းချုပ်အနေနဲ့အင်တာနက်တွေကရတလဲမရတလဲမိကပြက်နေကပူဆိုတော့တူတူနဲ့လိုရင်းချုပ်ရရင်ကျွန်တော်တို့နိုင်အောင်တိုက်ကြရပါလိမ့်မယ်မနိုင်ရင်ဒီတဲ့ဆိုးတဲ့ဒုက္ခတွေနဲ့ကပအစင်းရဲဆုံးမှအစင်းရဲဆုံးအဆုပ်ပြတ်ဆုံးနိုင်ငံတစ်ခုကိုရောက်သွားလိမ့်မယ်လို့ကျွန်တော်ကြက်ကြက်သတိပေးရင်အန်ယူဂျီအစိုးရနိုင်ငံတိုင်းဝန်ကြီးဌာနဒေါ်စင်မအောင်ရဲ့တိုက်တွန်းချက်ကိုတရုတ်နိုင်ငံမှာစလနာပစ္စည်းတွေဤပညာတွေပတ်စံတွေတရုတ်နိုင်ငံကစေအုပ်စုကိုမထောက်ပံ့ဖို့ထောက်ပံ့ခဲ့ရင်ဒါဟာပြည်သူတွေတတ်ဖို့ပဲဖြစ်တယ်ဆိုတဲ့စကားတတ်ထိမှန်ကန်ပြီးတတ်ထတဲ့သဘောထားရှိကြောင်းတတိုင်းပြည်လုံးပြသဖို့လိုအပ်တယ်လို့ကျွန်တော်တို့ကိုယ်တိုင်လည်းဒီစကားရက်ကိုတရားရဂိုင်းတော့ထောက်ခံကြောင်းရန်သူရင်းမြစ်ကိုရင်းမြစ်ရန်သူဝင်ဝေကိုဝင်ဝေရန်သူလက်နက်ကိုလက်နက်ဆိုတဲ့သဘောတရားရေးရာကိုလက်တွေ့ဖြစ်အကောင့်ထဲဖို့အချိန်ကြရောက်ပြီဆိုတဲ့အကြောင်းပြောရင်ဒီနေ့လည်းကင်းတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ